ထန်ဆန်းကိုစုခုံရဲ့တကယ်ဆရာစစ်ဆရာမှန်လို့ကျွန်တော်တို့တတ်မှတ်လို့ရနိုင်ပါမလားတရားသမားတွေပြတ်သားပြီးတော့သူ့တပည့်ကိုတက်လုံးတက်စိတ်ကောက်ွယ်ပေးခဲ့တဲ့ဘောဒီဆရာကြီးရှူဖူးတီနဲ့ရှင်လိုက်ရင်ထန်ဆန်းဟာတကယ်ပဲအရေးချင်းပြည့်မိတဲ့ဆရာတယောက်ဖြစ်ရလားပလက်မေဝူခုံထဲမှာဘယ်တော့မှနားမလည်နိုင်မှာမဟုတ်တဲ့တိတ်ကိုနည်းနည်းလာတဲ့ရိုမက်တစ်ဆန်မှုတစ်ခုပုံကွယ်နေပါတယ်ဖုံဖုံတောင်ရဲ့ဂူတစ်ခုထဲမှာဝူခုံတယောက်ဘောဒီဆရာကြီးရှေ့မှာဒူးထောက်ပြီးတော့ပညာသင်ယူနေတဲ့နယံစေးပကြီးကိုမတော်စားတွေ့လိုက်ရတဲ့အချိန်မှာကစားသူတိုင်းရဲ့ရင်ထဲမှာမခံမရနိုင်အောင်လှုပ်ခတ်သွားခဲ့ရပါတယ်ဒီပကြီးကားလေးကအချိန်တွေကိုနောက်ပြန်လဲသွားစေပြီးတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကပေါင်းစုံတောင်စီကိုကျွန်တော်တို့ကိုဆွဲခေါ်သွားခဲ့ပါတယ်我看你相貌举止像个猢狲啊，你就姓孙，法名悟空，好吗？师傅，师傅收我了，我有名字了。ဒါပေမဲ့ဒီ game ကိုစော့ပြီးတဲ့သူတိုင်းစိတ်ထဲမှာနာကျင်စရာမေးခွန်းတစ်ခုရှိလာကြပါတယ်။ဝူကုန်းဟာနောက်ဆုံးမှာနတ်ဖျားတွေနဲ့ဗုဒ္ဓအပေါင်းရဲ့ဝိုင်းဝန်းတိုက်ခိုက်မှုကိုခံရပြီးတော့စစ်မြေပြင်မှာအထီးကျန်စွာကြာဆုံးခဲ့ရတာပါ။သူ့ဘဝရဲ့အမျှော်လင့်မဲ့ဆုံးအကူအညီအလိုဆုံးချိန်တွေမှာဘောဒီဆရာကြီးဟာတစ်ချိန်တစ်ခါမှထွက်မလာခဲ့ပါဘူး။ဆရာကြီးရဲ့စိတ်ထဲမှာဒီတပည့်မရှိတော့တာများလား။ကိုယ်တိုင်လက်ဆွဲတင်ပေးခဲ့တဲ့ချစ်လစွာတော်မြောက်ကလေးတေဆုံးသွားတာကိုသူတကယ်ပဲရရဆက်ဆက်လေးလူရှုနိုင်ခဲ့တာလား။ဝူကုန်းချဆုံးပြီးတော့ဘောဒီဆရာကြီးဟာအမောင်ထဲမှာတိတ်တဆိတ်ဘာတွေလုပ်ပေးခဲ့တယ်။တကယ်တော့အဖြေအားလုံးဟာဝူကုန်းပညာသင်ခဲ့တဲ့အတိတ်ကာလနဲ့ဂိမ်းရဲ့ပထမဆုံးအခန်းကမထင်မရှားကောက်ွယ်ဆောင်းရှောက်တူဟေးဖုံးတောင်ရဲ့မြေပိုင်နဲ့နှက်မင်းထံမှာပုံကွယ်နေခဲ့တာပါ小神是黑风山的徒弟，在此候你多时。သုံးလောကလုံးမှာတရားဓမ္မတွေကိုအနက်ဆိုင်ဆုံးတက်မြောက်ထားတဲ့ဘောဓိဆရာကြီးဟာဒီလောကမှာပုံကွယ်နေတဲ့အတုမရှိပညာရှင်ကြီးပါ။တောင်ပေါ်ရောက်ခါစားရေခတ်တင်ခုတ်အလုပ်တွေပဲလုပ်ပြီးသူများတွေတိုင်းကျင့်တာကိုဦးချောင်းချောင်းငေးကြည့်နေတဲ့မြောက်လေးကိုဆရာကြီးကအကဲခတ်နေခဲ့ပါတယ်။ဆရာကြီးဟာဒီမြောက်ကလေးရဲ့လွတ်လပ်မှုကိုမျက်နှာတဲ့စိတ်ရင်းကိုတစ်ချက်တည်းနဲ့မြင်ခဲ့ပါတယ်“宗师，我是前来学道的。你是哪方人士？弟子是花果山水帘洞人士。花果山到这里，隔着茫茫大海，你是怎么来的？弟子乘着木筏漂洋过海，历尽千辛万苦，方才来到祖师身边。你到洞中多少时了？弟子不知年月，只记得山桃熟了7次，被我饱饱吃了7回了。7年了。ဆရာကြီးကညနေပိုင်းလူချေတိတ်ချိန်မှာဝူခုံတီးတန့်ခေါ်ယူပြီးတော့အသွင်ပြောင်းလဲခြင်း82မျိုးနဲ့တိမ်စီးနည်းတွေကိုအကုန်စင်လက်လွဲတင်ကြားပေးခဲ့ပါတယ်您就教我72般变化吧。好。ဆရာကြီးလို့ရှင်တာဟာသူတပည့်3လောကမှာထင်ပေါ်ကျော်ကြားဖို့မဟုတ်ပါဘူးဒီမြောက်ကလေးတစ်သက်လုံးလွတ်လပ်စွာနဲ့ဘေးကင်းကင်းနေထိုင်နိုင်သွားဖို့ပဲမျှော်လင့်ခဲ့တာပါဒါပေမဲ့ဒီလိုအလွန်မင်းအလိုလိုက်ချစ်ခင်မှုဟာနောက်ဆုံးမှာတော့ဝန်းနေစရာခွဲခွာခြင်းနဲ့အဆုံးသတ်ခဲ့ရပါတယ်我传你变化之功是让你在人前卖弄的吗？你往后不准你说是我的徒弟，我也不再见你。လူအများကဘောဓိဆရာကြီးကိုရက်ဆက်တယ်လို့ဆွဆွဲကြပါတယ်။ဒါပေမဲ့ဒီနင်ထုတ်မှုဟာဆရာကြီးအစွမ်းကုန်ကောက်ွယ်ပေးခဲ့ခြင်းဆိုတာကိုတော့ဘယ်သူမှနားမလည်ခဲ့ကြပါဘူး။ဆရာကြီးဟာကောင်းကင်ဘုံရဲ့ကံကြမ္မာအကွက်ကိုကြိုးမြင်ပါတယ်။ဝူကုန်းသာသူတပည့်ဆိုတဲ့နာမည်ကိုကင်ထားရင်နတ်ဖျားတွေကချက်ချင်းစီစစ်တွက်ချက်ကြပါလိမ့်မယ်။ဆရာတပည့်ဆက်ဆံရေးကိုဖျက်တောက်ပြီးတော့ဝူကုန်းကိုတယောက်တည်းရက်တည်စီခြင်းကသာကောင်းကင်ဘုံရဲ့တက်ဖြတ်ခြင်းကနေရှောင်လဲနိုင်မဲ့တခုတည်းသောနီလန်ဖြစ်နေခဲ့ပါတယ်။ဒါကြောင့်သူဟာဝမ်းနည်းမှုအောင်ပြီးတော့ရဲရဲဆက်ဆက်နေထုတ်ခဲ့ရတာပါ။ဖုံးစွန်းတော်ကထွက်လာတဲ့ဝူကုန်းဟာ3လောကလုံးကိုတုံလို့စီခဲ့ပါတယ်။ငရဲပီကိုဖျက်တယ်ကောင်းကင်နန်းတော်ကိုငွေနောက်တယ်စစ်တီတသိန်းလည်းမရှင်နိုင်ခဲ့ဘူးမိဖို့ထဲမှာ49ရဲ့အကင်ခံရပြီမတည်တဲ့အပြင်မိဝမျက်လုံးကိုတောင်ပြလာခဲ့ပါလေဒါပေမဲ့နောက်ဆုံးမှာလူလိုက်ဗုဒ္ဓရဲ့လက်စားမှုကိုခံရပြီးတော့လက်9ချောင်းတောင်အောက်မှာနှစ်ပေါင်း900ပိတ်လောင်ခံခဲ့ရပါတယ်အဲ့ဒီအချီးချန်ဆန်တဲ့နှစ်900အတွင်းဝူခုံးအလွမ်းဆွဆုံးအရာကတောင်းစွန်းတော်ကသူ့ဆရာကြီးပါပဲ但凭师傅教我只要有些道气弟子就学ဂိမ်းတွေကိုပြန်လဲကြည့်ရအောင်ပါဝူကုန်းတေဆုံးသွားပြီးနောက်သူ့ရဲ့ယူပါသက်6မျိုးပြန့်ကျဲသွားတဲ့အခါမှာကန်ဂျမာပါသူလေးဟာခီးစတင်ရပါတယ်။ဖေးဖုံးတောင်ကိုရောက်ချင်းမှာပဲကျွန်တော်တို့ကိုလာဆောက်နေတာတော့မြေပိုင်နဲ့နှက်မင်းပါ။သူကကျွန်တော်တို့ကိုမြောက်မွေးနဲ့နှက်တာတိုင်းထွန်းလေးကိုတင်ပေးတယ်။တေတော့အိမ်အောင်မူလနေရာမှာပြန်ရှင်းနိုင်အောင်လုပ်ပေးတယ်။အန်ဒီအကြီးဆုံးနွားဘလူးနဲ့တိုက်ရမယ့်အချိန်မှာမြေပိုင်နဲ့နှက်မင်းကိုယ်တိုင်ထွက်လာပြီးတော့အင်မတန်အစွမ်းထက်တဲ့ Freezy Spell ကိုတင်ပေးသွားပြန်ပါ花果山来的故人，教你一招也无妨。来，速速把手伸来。ထွက်ပြေးနိုင်မှုကိုရောင်ဖြောက်ပညာကိုပါတင်ပေးလိုက်ပါသေးတယ်။ဒါပေမဲ့တေချာစဉ်းစားကြည့်ပါဦး။တာမန်နှိမ်ပါတဲ့မြေပိုင်နဲ့နှက်မင်းတစ်ပါးဟာဘယ်လိုလုပ်တော့အနန္တတေဇပညာတွေကိုတက်မြောက်နေရတာလဲ။ဘာလို့ကံကြမ္မာပါသူပေးဆက်မှုမယူပဲအစွမ်းကုန်ကူညီနေရတာလဲ။အဖြေကဂိမ်းထဲကဇက်ကောင်ရာဇဝင်စာအုပ်ထဲမှာရှိပါတယ်။
ကန်ချမပါသူဒီတောင်ကိုမရောက်ခင်ကတည်းကစမ်းကျဲတဲ့ရတိအိုတပါဒီနေရာကိုကျူရောက်နေခဲ့တာပါရတိအိုကအမြေပိုင်နဲ့နှက်မင်းကိုဒီပညာတွေတင်ပေးခဲ့ပြီးတော့နောက်တစ်ချိန်ကန်ချမပါသူရောက်လာခင်အကုတ်အစင်တင်ပေးလိုက်ပါငါရဲ့အရေးကြောင့်တော့ဘယ်တော့မှအထုံးမပြပါနဲ့လို့အချင်းချင်းမှာသွားခဲ့ပါတယ်ရတိအိုထွက်သွားချိန်ကောင်းကင်ထက်ကနေဘော်ဒီရွက်တရွက်လွင့်ပါချလာခဲ့ပါတယ်ပန်းတပွင့်ဟာကဘာတခွန်းတီးရတရွက်ဟာဘော်ဒီတပင်ဒီစမ်းကျဲတဲ့ရတိအိုဟာတခြားသူမဟုတ်ပါဘူးအမြဲတမ်းပုံးကွယ်နေခဲ့တဲ့ဘော်ဒီဆရာကြီးကိုယ်တိုင်ပါပဲသူဟာတည်ဆုံးသွားတဲ့ဝူခုံးကို view မဆိုင်ခဲ့တာမဟုတ်ပါဘူးကောင်းကင်ဘုံရဲ့နေရာမှာကသူ့ကိုချုပ်နှောင်ထားလို့ပါလူသိရှင်ချထွက်လာခဲ့ရင်သူတစ်ပည့်ပို့ပြီးတော့အန်ဒီရများသွားမှာကိုစိုးရင်လို့ပါဒါကြောင့်အတိတ်ကလိုပဲတိတ်ဆိတ်စွာနဲ့အမောင်ထဲမှာပုံးကွယ်ပြီးတော့တာမန်လူတွေရဲ့လက်ကိုငားခါကန်ချမပါသူလေးကိုဘေးကင်းအောင်ကာကွယ်ပေးခဲ့တာပါသူ့မှာရှိသမျှအသက်ကယ်ပညာတွေကိုအကုန်ပေးအပ်ခဲ့တာဟာသူ့ရဲ့ချစ်လက်စွာတော်မြောက်ကလေးကိုပြန်လည်နှိုးထားစေခြင်းနဲ့မျှော်လင့်ချက်တစ်ခုတည်းကြောင့်ပါပဲနှစ်ပြားတွေဗုဒ္ဓအပေါင်းကဝူခုံးကိုမာနတွေဆွန့်လွတ်ပြီးတော့စီးမင်းကိုနာခံဖို့ဖိအားပေးကြတယ်ထန်ဆန်းကသူ့ကိုခေါင်းစွပ်နဲ့ထိန်းချုပ်ပြီးတော့စကားနားထောင်လုပ်တယ်လူတိုင်းကဝူကုန်းကိုလူကြီးဆန်မှုကန်ချမအောင်နာလိုက်နာဖို့တောင်းဆိုနေကြချိန်မှာဘောဒီဆရာကြီးတပါးလေးတာလည်းသူ့ရဲ့အဖြစ်ကင်းစင်မှုနဲ့လွတ်လပ်မှုကိုအမျက်နှာဆုံးဖြစ်ခဲ့ပါတယ်။သူဟာမတွေ့ဆုံရဲပါဘူးမမမိရဲပါဘူး။ဒါပေမဲ့သူ့ရဲ့မြောက်ကလေးကိုတော့တသက်လုံးတိတ်တိတ်ဆိတ်ကောက်ပဲပြီးသွားခဲ့ပါတယ်你到洞中多少时了？弟子不知年月，只记得山桃熟了7次，被我饱饱吃了7回了。7年了，你想学些什么道术呢？